အဲ့နေရာဝင်ဖို့ဒီလိုပွဲမျိုးထက်အဆင်ပြေပြီးလွယ်ကူတာရှိဘူးလား ဟုတ်တယ်ရှင်ပြောတာမှန်တယ် Josh ဒါကျမအတွက်အခွင့်အရေးပဲကျမအဲ့ပွဲကိုသွားချင်တယ်ကျမဖိတ်စာရချင်တယ်ရှင်ကျမကိုရအောင်ဖန်တီးပေးနိုင်မလား အဲ့ငါတော့မခက်ပါဘူးဒါပေမဲ့ငါတို့အဲ့ပွဲကိုမဝင်ငယ်တေချာတိကျတဲ့အစီအစဉ်ရှိထားဖို့လိုအပ်တယ်မတော်လို့တစ်ခုခုမှားသွားရင်နင်းတော့အနေဖြစ်လာတယ် အဲ့နေရဖြစ်လာမှာလားကျမကယုံဆိုင်ဘူး Josh အဲ့ဒီမိန်းမကိုအဆုံးသတ်ပေးဖို့အတွက်ဒါနောက်ဆုံးအခွင့်အရေးဖြစ်မယ်ဆိုရင်တော့မှကျမဘာမှမဆိုရအောင်လုပ်မှာပဲအဲ့မိန်းမသူ့ဘေးနားမှာပျော်နေအောင်ကျမဘလို့မှမမြင်ချင်ဘူးအဲ့မိန်းမသူ့ချစ်တဲ့သူနဲ့ရှင်ခွဲကွဲအောင်မလုပ်နိုင်ဘူးဆိုရင်တော့မှတေခွဲကွဲအောင်ကျမလုပ်ပြမယ် ငါမင်းကိုကူညီမယ်လို့ကတိပေးထားတာပဲမင်းဆန္ဒပြည့်မြောက်တဲ့အထိငါမင်းကိုကူညီပေးမယ် ရှင်သိလားကျော်ခုချိန်မှာကျမအမေရတော့ကျမဘေးနားမှာမရှိတော့ခုချိန်မှာကျမဘေးနားမှာရှိနေတဲ့တဦးသီးတော်သူဟာရှင်ပဲ မင်းငါ့ကိုယုံကြည်လို့ရပါတယ်